အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ထပ်ပြီးတော့ဆွေးနွေးပေးမယ့်အကြောင်းအရာကတော့ file import output အကြောင်းပဲဖြစ်ပါတယ် file import output ကအရင်ရေးကြည့်တဲ့အတွက်ကြောင့်အသေးစိတ်ကျွန်တော်အတက်နိုင်ဆုံးပြောပြပေးခဲ့ဖို့ပြင်ဆင်ထားပါတယ်စလိုက်ကြအောင်အဲ့တော့ကျွန်တော်တို့ fopen ကိုသုံးပြီးတော့ file ကိုဖွင့်တဲ့အချိန်မှာ hard disk ထဲမှာဒါမှမဟုတ် secondary storage တစ်ခုထဲမှာတင်ထားတဲ့ file ကို RAM ပေါ်ဆွဲတင်ပါတယ် RAM ပေါ်ဆွဲတင်ထားတဲ့အဲ့ memory address ကို file pointer အနေနဲ့ကျွန်တော်တို့ယူပြီးတော့ပေးလိုက်ပါတယ်ဒါကတော့ကျွန်တော်အကြမ်းဖျင်းပြောပြတာပါတကယ်ကတော့ဒီတက်ပို့ပြီးတော့အတွင်းထဲမှာပို့ရှုပ်ထွေးတဲ့ဖွက်ထားတဲ့အပိုင်းလေးတွေရှိပါတယ်ဒါပေမဲ့ program ရေးတဲ့လူအတွက်အဲ့လောက်ထိလောလောဆယ်သိဖို့မလိုသေးပါဘူး computer science သဘောတရားအရတော့သိဖို့လိုပါတယ်အဲ့တော့ file တစ်ခုကိုဖွင့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့က RAM ထဲမှာအဲ့ဒီ file ကိုကျွန်တော်တို့ကဝင်ပြီးတော့ operation ပြုလုပ်လို့ရပါတယ်ဒါပေမဲ့အဲ့လို operation ပြုလုပ်ဖို့အတွက်ဆိုလို့ရှိရင်ဘာတွေပြုလုပ်လို့ရလဲမရဘူးဆိုတဲ့ဥစ္စာဘယ်ပေါ်မူတည်နေလဲဆိုတော့အခုကျွန်တော်ပြထားတဲ့ဇာတ်ပုံမှာမူတည်နေပါတယ်ကျွန်တော်တို့ကဒီ file ကိုဘယ်မုံနဲ့ဖွင့်ခဲ့တာလဲပထမဆုံးကျွန်တော်တို့က test mode လား binary file mode နဲ့ဖွင့်ခဲ့တာလားဆိုတာကိုကျွန်တော်တို့ကရွေးချယ်ရပါမယ်လောလောဆယ်တော့ကျွန်တော်တို့က test mode ကိုပဲကျွန်တော်တို့အဓိကထားပြီးပြောမှာဖြစ်ပါတယ် SC test mode ပါအဲ့တော့ RWA R+W+A+ ဆိုပြီးတော့ file mode အမျိုးမျိုးရှိပါတယ်ဘာမှမပြောထားရင်ဒါတွေပဲပါတယ်ဆိုလို့ရှိရင် SC ပါ SC test mode ပါ TXT file တွေပေါ့လေအလွယ်ပြောရရင်တော့ကျွန်တော် SC character တွေပဲပါတယ် file တွေပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က R ကိုသာရွေးခဲ့မယ်ဆိုလို့ရှိရင်ဘာလုပ်နိုင်လဲဆိုတော့အမှန်ချစ်ပြထားပါတယ်အဲ့တော့မဖြစ်မနေ R နဲ့ဖွင့်မယ်ဆိုတော့သူက character တွေဖတ်ဖို့ဖွင့်မှာဖြစ်ပါတယ်အဲ့တော့အဲ့ file ကဖတ်မှာဖြစ်တဲ့အတွက်ကြောင့် data ရှိတဲ့ file က data ရှိတဲ့ file ရှိနေဖို့လိုအပ်ပါတယ် file က is it ကျွန်တော် open လုပ်တဲ့အချိန်မှာ file ရှိရပါမယ် is it ဖြစ်တယ်လို့ခေါ်ပါတယ် file မရှိရင် error ပြမှာဖြစ်ပါတယ်အဲ့တော့ file pointer ရလာမှာမဟုတ်ပါဘူးအဲ့တော့ R နဲ့ဖွင့်လာလို့ရှိရင်အချက်နှစ်ချက် queue ဆိုင်ရမယ်အဲ့ file ရှိနေရမယ်နောက်ပြီးရင်အဲ့ file တွေက data တွေကိုလှမ်းဖတ်လို့ရမယ်ဒါပဲအဲ့တော့သူ့ဘေးကW ကတော့ကျွန်တော်တို့ file ကိုရေးထည့်ဖို့အတွက်သုံးပါတယ် file ကို data သိမ်းဖို့ရေးဖို့သုံးပါတယ်အဲ့တော့ file မရှိလဲရပါတယ်သူက view ဆိုင်မဲ့အချက်ကတော့ဒုတိယအချက်မှာပါတဲ့အရင် file အဟောင်းတွေရှိခဲ့လို့ရှိရင်အဲ့ဒီ file အဟောင်းတွေထဲမှာရှိတဲ့ data တွေအကုန်လုံးဖြတ်လိုက်မှာဖြစ်ပါတယ် file မရှိရင်တော့သူ automatic ဖွင့်ပေးမှာဖြစ်ပါတယ်နောက်တစ်ခုကသူကရေးဖို့ဖြစ်တဲ့အတွက်ကြောင့်ဖတ်လို့မရပါဘူးဒီမှာအလွတ်ဖြစ်နေပါလိမ့်မယ်နောက်ပြီးရင် string can be written ဆိုတဲ့အတွက်ကြောင့် data တွေရေးထည့်နိုင်ပါတယ်အဲ့တော့ရေးထည့်တဲ့အချိန်မှာအစအနေရေးထည့်မှာဖြစ်ပါတယ်အဲ့ဒါကိုပြောချင်တာပါအဆုံးကနေပြီးအပန်းလုပ်လို့မရပါဘူးဒါကတော့သူ့ရဲ့အခြေအနေလေးတွေပါအဲ့တော့ကျွန်တော်တို့ကတချို့နေရာတွေမှာ file ကိုအနောက်ကနေဆက်ပြီးတော့ရေးကျင်တယ်ဆိုလို့ရှိရင် A ကိုအသုံးပြုပါတယ် append mode ပါအဲ့တော့ file မရှိတဲ့တော့ okay ပါတယ် file မရှိရင်တော့အသစ်ဖွင့်ပေးမှာဖြစ်ပါတယ်အပြီးရင်အရင်ရှိပြီးသား data တွေကိုသူမဖြတ်ပစ်ပါဘူးdata တွေကိုလမ်းဖတ်လို့တော့မရပါဘူးရေးလို့ပဲရမှာဖြစ်ပါတယ်ဒါကြောင့်သူက string can be written string ကိုရေးနိုင်ပါတယ်ဘယ်မှာရေးနိုင်လဲဆိုတော့ written only at the end အဆုံးမှာရေးနိုင်မှာဖြစ်ပါတယ်အဲ့တော့အနောက်ကနေဆက်ပြီးတော့ရေးခြင်းနဲ့ data တွေလည်းဖြတ်မပစ်ချင်ဘူး file အဟောင်းရှိရင် data တွေကိုဆက်ပြီးသုံးမယ် file အဟောင်းမရှိရင်အသစ်ဖွင့်မယ်ဆိုလို့ရှိရင် A ကိုသုံးရမှာဖြစ်ပါတယ်ဒီချက်တွေကအရင်ရေးကြည့်ပါတယ် R+ ကတော့ကျွန်တော်တို့ဘာလဲဆိုတော့ရေးလဲရေးမယ်ဖတ်လဲဖတ်မယ်ဆိုရင် R+ ကိုအသုံးပြုပါတယ်ဒါကြောင့် तू က R နဲ့အတူတူပဲပိုလာတဲ့တစ်ချက်ကတော့ရေးလို့ရတယ်ဆိုတဲ့အချက်တစ်ချက်ပိုလာတာဖြစ်ပါတယ်အဲ့ဒါလေးကိုလည်းကျွန်တော်တို့စမ်းကြည့်ပါမယ်ပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ရေးဖို့အတွက်သုံးတဲ့ကောင်မှာ plus ထည့်လိုက်လို့ရှိရင်ဖတ်လို့ပါရသွားမှာဖြစ်ပါတယ်အဲ့တော့သူကပြဿနာရှိတာကတော့ data အဟောင်းတွေရှိနေရင်တော့ဖြတ်ပြစ်မှာဖြစ်ပါတယ်အဲ့ဒီချက်ကို view ဆိုင်မှာဖြစ်ပါတယ်ဒါပေမဲ့သွားသူရေးပြီးတဲ့ data တွေကိုပြန်ပြီးတော့ဖတ်လို့ရသွားတဲ့သဘောလေးရှိပါတယ်အဲ့တော့နောက်ဆုံး A+ ကတော့သွားပါလဲဆိုတော့သူကအနောက်ကနေဆက်ရေးလို့ရတယ်လို့ data တွေကိုဝင်ဖတ်လို့လည်းရသွားပါတယ် data အဟောင်းတွေကိုဖြတ်မပစ်ချင်ဘူးရေးလို့ဖတ်လို့ရခြင်းနဲ့အနောက်ကဆက်ပြီးရေးမယ်ဖတ်လို့ရခြင်းနဲ့ဆို A+ ကိုအသုံးပြုပါတယ်
ရေးမယ်ဖတ်မယ်ဒါပေမဲ့ data ဟောင်းတွေဖြတ်မယ်ဆိုရင်เนาะဒီကောင်ကိုသုံးမှာဖြစ်ပါတယ်ဒါလေးတွေကကျွန်တော်ဒီ file တွေရဲ့အမျိုးအစားအကြောင်းကိုကျွန်တော်အကြမ်းမြင်ရှင်းပြတာဖြစ်ပါတယ်မကြခင်မှာကျွန်တော် program လေးတွေရေးပြီးတော့အဲ့ဒီအကြောင်းကိုထပ်ပြီးတော့ဆွေးနွေးပါဦးမယ်အဲ့တော့အခုကျွန်တော် theory ပိုင်းပြောခဲ့တဲ့ချက်တွေကအရေးကြီးပါတယ်စာအုပ်ထဲမှာတေချာချရေးထားပြီးတော့မှဒီချက်တွေကိုတေချာကျွမ်းကျင်တဲ့အထိဘယ်ချိန်ဒီမှာဘာကိုသုံးမယ်ဆိုတဲ့ဟာကိုသဘောပေါက်တဲ့အထိသိထားဖို့လိုအပ်ပါတယ်ဒီမှတ်စုလေးတွေကတစ်ချိန်ကျရင်အဖိုးတန်လာမှာဖြစ်ပါတယ်စာလုံးအောင်မပြင်းပါနဲ့ဒီပညာတွေတက်ထားတာတန်ဖိုးရှိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ